Yesu yin ku ga le chin mi ni bi kwen ha lu a pyo kha ti chin da le po la cho lo la mye han chi เออ เกรอยောက်เลยเปียเกรอยောက်เลยกูไม่ยောက်นะมิงลาบะครับเนี่ยจนก็တော့กูมิ้วဖြစ်ပါတယ်ခင်ဗျာလက်ရှိလုတ်ကန်ကတော့ဟိုပါပေါ့เนาะဒီအဆောင်นี่ငှားစားပါတယ်ဒီသားစုဝင်ကတော့မျိုးသမီးရယ်နောက်ตาလေးတယောက်ရှိပါတယ်ပန်သူအရင်လူပါရင်ချွေလာပါနေစီအချိန်တော့အားမလဲမီအချင်းကတော့မျက်စုနေမှပျော်ပါတယ်အသင်းသားမဆိုအောင်ဆိုရင်တော့တော်ကြီးကိုဟို6တွေ့သွားမှာကိုဘွားကတော့အဲ့လိုပဲတွေ့ပြီပါလေ။အပေါ်မြူစစ်ဒါရီကိုလည်းအရန်ကျေစုတင်တယ်။အဲ့လိုပွင့်မွေးတွေလုပ်ပေးတဲ့အတွက်ဒီသက်ဒီရွယ်တွေကိုပေါ့နော်ပွင့်မွေးတွေလုပ်ပေးတဲ့အတွက်ရန်ကျေစုတင်တယ်ဘာလို့လဲဆိုတော့သူ့ရဲ့ဆန္ဒတွေပြည့်သွားတာဟုတ်နော်။ဟိုမက်ခဲရတဲ့အိမ်မက်တွေကိုပေါ့နော်အကောင့်ထဲတပိုင်းတစားပေါ့နော်အကောင့်လေးဖော်ခွင့်ရတာပေါ့နော်။အဲသူတမီးတို့ရဲ့မြူစစ်ဒါရီယူဆိုတဲ့နံပါတ်လေးတိုင်းပါပဲငငယ်တော့ကသူတို့ရေးခဲ့တဲ့ဒါယီစာရွက်လေးတွေကိုတရွက်ချင်းပြန်လှန်ပြီးတော့ပြန်ခန်းစားရတဲ့သဘောပေါ့နော်သူတို့ခေတ်ကတခြင်းတွေကိုပြန်ပြီးတော့ဆူကြရမယ်ဆိုတော့ရမ်းပျော်ပါတယ်ဝမ်းသာပါတယ်အိမ်အောင်တတန်းသမီးအော်တိုဘာ19နှစ်ဆိုနှစ်စိတ်ပြည့်ပြီ25နှစ်ပြည့်ပြီဒါတော့ဟိုသူလဲဒီကောင်းတော့ကသူလဲနေကောင်းခဲ့တော့ကသူလဲဟိုလုတ်ခဲ့တာပဲလေဒါဟိုသူ့လုတ်ကိုလုံရဲလို့မဟုတ်ပါဘူးကျွန်တော်အဲ့တော့လုတ်ပေးပါလေ။ဒီအိမ်သားလုံးစားဖို့ကျွန်တော်ဈေးသွားတယ်ချက်တယ်။အိမ်တန်ရှင်းနဲ့ကျွန်တော်ပဲလုတ်ပါတယ်။ရှော့ဖွတ်တယ်မိဘူးတိုက်တယ်အကုန်လုတ်ပါတယ်။ခါနာတော့ဘာမှမလုံနိုင်ဘာမှမလုံနိုင်တဲ့ခါမှာ तू ကနောက်ကနေအကုန်လုတ်ပေးရတယ်အန်တီကိုဟိုချက်တာပြုတ်တာဟိုအိမ်ကိစ္စတွေဘာတွေပေါ့နော်။အရန်ကျေစုတင်တယ် तू ကနော်အန်တီကလုတ်လာခဲ့တာတော့25နှစ်ရှိပြီပေါ့။ဒါပေမဲ့ तू အခုလုတ်ပေးတဲ့5လောက်တော့အန်တီအရန်ကျေစုတင်တယ်နော်25နှစ်နဲ့ခြေလိုက်ပြီ။ဘာလို့အကြောင်းတော့အကြောင်းလေးကြီးလဲဒီတချင်းလေးတွေပြန်ဆွေးနေတယ်ကျွန်တော်လွမ်းကြတာရတာရှိတယ်ဗျာနော်ဟုတ်တယ်ဟုတ်တယ်လေအဲ့ဒါလေးတွေငယ်ဘောပြန်ရောက်သွားတာဟုတ်ပါဗျာတကယ်ခုပြောနေတော့မှပြန်သတိရတာပြန်သတိရပါအကြောင်းတော့ပုံလေးမျက်စိတွေမှပြန်မြင်လာအဲ့ဒါဟုတ်တယ်ဗျာကျောင်းပြောင်းလုံမယ်တော့ဖွဲရမယ်ဟိုထုံးစံတိုင်းပေါ့နော်ကိုရဲ့စာဝင်းနေရေးအတွက်ကိုဘွားရည်ရည်ပို့တယ်လောက်ရမယ်ဆိုတာအဲ့ဒီဟာပို့ပြီးတော့လေးတာပါတော့ဗောနော်အဲ့တော့ဝါသနာကိုနည်းနည်းလေးချိုးနေခဲ့ရတာဟုတ်တယ်နော်ကျေးဇူးအများကြီးတင်ပါတယ်ဗျာဟုတ်ကဲ့ပါအဲ့တော့ခုမျိုးအဲ့ဒါဝင်းသားဆူကြီးကိုနော်ဆန်းဆန်းတမန်နဲ့ပြီဆိုပြီးတော့ရရှိနိုင်ပါလေလို့ဆုတောင်းပေးပါတယ်ဗျာဒီ season ကိုပြန်လည်ကြည့်ရှုခြင်းနဲ့ဆိုရင် Rotha Entertainment ရဲ့ YouTube channel မှာပြန်လည်ကြည့်ရှုနိုင်ပါတယ်